ကရုဏာဘာဝနာကမ္မဋ္ဌာန်းတွေကိုအောင်မြင်ပြီးပွားပြီးတဲ့သူတော်ကောင်းကမုဒိတာဘာဝနာကမ္မဋ္ဌာန်းကိုစိတ်ပွားခြင်းနဲ့ဆိုလို့ရှိရင်ဘာလို့ရမလဲမိမိနဲ့နှိစ္စတဲ့လိင်တူပေါ့လေရှေခင်နဲ့ပုဂ္ဂိုလ်ရဲ့ချမ်းသာဒုက္ခနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်တူဦးကိုလှမ်းပြီးအာယုံယူလိုက်ပါအာယုံယူပြီးတော့ထိုပုဂ္ဂိုလ်ကိုပထမမေတ္တာပွားခြင်းတတိယဆန်းဆက်အောင်နောက်
င်တော့ထုံပုဂ္ဂိုလ်ရဲ့ဝမ်းမြောက်ဖွယ်ရာစည်းစိမ်ချမ်းသာရေးနဲ့ပြည့်စုံနေတဲ့ဘဝကိုအာယုံယူပြီးတော့ဒီပုဂ္ဂိုလ်ကိုညံနေညံလင်းအောင်ကြည့်စွမ်းအဖြစ်မြင်အောင်ကြည့်ပြီးတဲ့အခါဤအယံတ္တပုရိသောယထာလတ္ထသမ္ပတ္တိတောမဝိကိစ္ဆတုဤသူကောင်းသည်ရရှိပြီးတဲ့စည်းစိမ်ချမ်းသာမှမွေလျောပါစေသတည်းဒါကမုဒိတဘာဝနာပွားနည်းပဲเนาะအဲဒီလိုပွားတဲ့အချိန်ကမှတတ္တယဇံသမာဓိဆိုင်အောင်လို့ပွားရပါတယ်နည်းနည်းစဉ်းစားကြည့်ကြเนาะဒုဥ္ဏေတုကုလို့တွေ့ကြညုံကြဆုံးကြတဲ့အပိုင်းလေးတွေမှာဒုဥ္ကချမ်းသာတဲ့ဒုဥ္ကနည်းနည်းလေးအစင်မပြေဘူးပေါ့အစင်ပြေတဲ့ပုဂ္ဂိုလ်ကိုကြည့်ပြီးအစင်မပြေတဲ့ပုဂ္ဂိုလ်ကမနာလိုဝန်တိုတဲ့စိတ်ထားဖြစ်ထန်တဲ့ကုလို့ဝမ်းမြောက်တဲ့စိတ်ထားဖြစ်ထန်ပရင်းကပုံကောင်းမလားဝမ်းမြောက်တဲ့စိတ်ဓာတ်ကကုသိုလ်တရားဖြစ်တယ်မနာလိုဝန်တိုတဲ့စိတ်ဓာတ်ကအကုသိုလ်တရားဖြစ်တယ်အဲ့ဒီအကုသိုလ်တရားကသန္တရာဝဆင်းရဲဒုက္ခမှာရောက်လျာဘုံဘဝမှာမိမိကိုမနာလိုတဲ့လူတွေပေါ့အောင်ရွတ်ဆောင်လဲပေးနိုင်တယ်နောက်တစ်ချက်အကြည်တန်အယုတ်ဆိုးတဲ့ဘဝကိုလည်းရောက်အောင်ပို့ဆောင်ပေးနိုင်တယ်ကောသလမင်းကြီးရဲ့မိဖုရားမာလိကပေါ့နော်သူကအဲ့ဒီဘုံစံနဲ့အတိတ်ကခံနေကိုတူတော်မိခဲ့တဲ့အတွက်နောက်ဆုံးဘဝမှာသူကအကြည့်နဲ့အယုတ်ဆိုးတဲ့ဘဝကိုရောက်ခဲ့ရတယ်။ဒီတော့ဒီကကြီးတွေလှတာနဲ့မလှတာပြင်ကောင်းတယ်။ပြောတော့ပြောကြတာပဲနော်။ဒီချုံကတော့မလှတာကောင်းတယ်လို့တော့ပြောချင်းပြောမယ်ဒါကတော့ဘုန်းကြီးရှင်မို့လို့ပြောတာနဲ့တူပါတယ်နော်။သို့တော့ဘုန်းကြီးဆိုလိုတာကလှနေဖြစ်စေမလှနေဖြစ်စေမြတ်စွာဘုရားဟိုဘက်ကအင်္ဂုတ္တမာလိတော်မှာဟောကြားထားတာရှိပါတယ်နော်။မစင်ဟူသည်မြတ်သည့်အနိငယ်ပဲဖြစ်ခြင်းဖြစ်ပါစေ။ယွန်ချံဆက်စုံပဲသဘောသာဧကံရှိသလိုဘဝဟူသည်မြတ်သည့်အနိငယ်ပဲဖြစ်ခြင်းဖြစ်ပါစေ။မြည်သည့်ဘဝကိုမြတ်ငါဘုရားမချီးမွမ်းပါဘူး။နော်။ဘာကြောင့်လဲ။ဟိုခြင်းတရားမကင်ဘူး။နာခြင်းတရားမကင်ဘူး။သိခြင်းတရားမကင်ဘူး။နောက်တတ်ဘဘဝတွင်မှာပြိတန်တင်နေရခြင်းဆိုတဲ့ဒုက္ခတွေမကင်ကြဘူး။ဒါကြောင့်ဘယ်ဘဝကိုမှမြတ်စွာဘုရားကတော့မချီးမွမ်းပါဘူး။သို့သော်ဘုန်းကြီးခုပြောတာကသန္တာဝဇင်းဒုက္ခမှာမလွတ်မြောက်နိုင်ကြသေးတဲ့ပုဂ္ဂိုလ်သတ္တဝါအချင်းချင်းတူးနေတူတွေ့ကြတဲ့အခါအိတ္တမင်းစရိယတရားတွေလွှမ်းမိုးနေမဲ့အစမုရိဒာတရားတွေကလွှမ်းမိုးလာပြီဆိုရင်ထိုအလွှမ်းမိုးခံရတဲ့ပုဂ္ဂိုလ်ရဲ့သတ္တန္တမှာကုသိုလ်တရားတွေတိုးပွားပြီးမလာနိုင်ဘူးလားတိုးပွားလာနိုင်တယ်ဒါစိတ်ထားလေးတွေပြုတ်ပြင်းပြောင်းလဲဖို့ပါနော်ကဲအဲဒီလိုမုရိဒာဘာဝနာပွားလိုက်လို့တဏှိယဇံသမာဓိအတ္တိဆိုင်ပြီဆိုရင်နောက်ထပ်ချစ်ခင်တဲ့ပုဂ္ဂိုလ်တယောက်နောက်ထပ်ချစ်ခင်တဲ့လိင်တုပုဂ္ဂိုလ်တယောက်နောက်ထပ်ချစ်ခင်တဲ့လိင်တုပုဂ္ဂိုလ်တယောက်စသဖြင့်၄၅၀ယောက်လောက်ပွားကြည့်ပါပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာတဏှိယဇံသမာဓိဆိုင်အောင်တော့ပွားရတယ်အဲဒီလိုပွားပြီးတဲ့အချိန်ခါမှာအလယ်လပုဂ္ဂိုလ်တွေဆက်ပြီးပွားကြည့်နော်အလယ်လပုဂ္ဂိုလ်လည်း၄၅၀ယောက်လောက်တော့မုန်းတဲ့ပုဂ္ဂိုလ်တွေလည်းရှိသလောက်ပေါ့အဲဒီလိုဆက်ပြီးပွားဘယ်ပုဂ္ဂိုလ်မဆိုပွားလိုက်တိုင်းမှာတဏှိယဇံသမာဓိဆိုင်အောင်တော့ပွားရတယ်မောဒိတာဘာဝနာကမ္မထံစီးပြန်ပြီးလို့အောင်မြင်မှုရပြီဆိုရင်တော့ခုနကတိမတံပေဒခေါ်တဲ့ပုဂ္ဂိုလ်အမိုင်ချံပြိုသွားအောင်ဘာလို့လဲအတ္တပိယမစ္ဆတဝေရီဒီလေးကိုတော့မှတ်တာနော်အတ္တကမိမိကိုပိယချစ်ခင်တဲ့ပုဂ္ဂိုလ်မစ္ဆတမချင်မမို့အလယ်လပုဂ္ဂိုလ်ဝေရီယံသူပုဂ္ဂိုလ်နော်အဲ့ဒီပုဂ္ဂိုလ်လေးဦးကိုတဖန်ပြန်ပြီးတော့ညှိရမယ်တိမခေါ်တဲ့အမိုင်ချံပုဂ္ဂိုလ်သတ္တဝါအမိုင်ချံပြိုသွားအောင်ဒီပုဂ္ဂိုလ်ကတော့ငါမုရိဒဘွားရလွယ်တယ်ဟိုပုဂ္ဂိုလ်ကျတော့မုရိဒဘွားလို့မလွယ်ဘူးဆိုရင်ဒါအပိုင်းချာရှိနေသေးတယ်နော်အဲ့ဒီလိုအပိုင်းချာကင်းတော့အောင်အဲ့တော့မိမိကိုယ်ကိုအာယုံယူပြီးတော့အဟံယတ္ထလတ္ထသမ္ပတိတောမဝိကိစ္ဆတုဆိုပြီးတော့နှစ်ခေါက်သုံးခေါက်လောက်တော့ဘွားဖန်ဇန်တော့မရနိုင်ဘူးနော်ပြီးတော့ချစ်ခင်တဲ့ပုဂ္ဂိုလ်တယောက်အယံသဗ္ဗုရိသောယတ္ထလတ္ထသမ္ပတိတောမဝိကိစ္ဆတုဤတော်ကောင်းသည့်ရရှိပြီးစည်စိမ်ချမ်းသာမှမွေလျောပါစေတည်းဆိုပြီးတော့ဒီလိုမုဒိတဘာဝနာကမ္မထံစီပြန်ပါတတ္တယဇံသမာဓိဆိုင်အောင်ပဲပွားပါနောက်ထပ်အလယ်လပုဂ္ဂိုလ်တယောက်ကိုလည်းအလားတူပဲမုဒိတဘာဝနာပွားပါတတ္တယဇံသမာဓိဆိုင်အောင်ပဲပွားနောက်ထပ်ယံသူပုဂ္ဂိုလ်တို့ကိုလည်းတတ္တယဇံသမာဓိဆိုင်အောင်ပဲမုဒိတဘာဝနာကမ္မထံကိုဆက်လက်ပြီးပွားများပါတစ်ခေါက်ရပြီ
လာတုပဲနောက်ထပ်အောင်မြင်ပြီဆိုလို့ချင်းမိမိကိုတပံပြန်ပြီးတော့မုဒိတာဘွားနောက်ထပ်ခြေသူတယောက်နောက်ထပ်အလယ်လောက်တယောက်နောက်ထပ်မုန်းတဲ့ပုဂ္ဂိုလ်တယောက်အဲ့ဒီလိုအစဉ်တည်းမုဒိတာဘာဝနာဘွားပါခြေတဲ့ပုဂ္ဂိုလ်အလယ်လောက်ပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်တွေဘွားရင်းဘွားရင်းကတော့မုဒိတာဆံရအောင်ဘွားရမှာဖြစ်တယ်နော်အဲ့ဒီလိုခြင်းဖာမြတ်စွာဘုရားတက္ကဘွားလိုက်လို့ပုဂ္ဂိုလ်ရင်းအပေါ်မှာဘယ်ပုဂ္ဂိုလ်ကိုဘယ်အာယုံယူပြီးတော့မုဏိတဘွားတိဖြစ်စေစိတ်ထဲမှာညီတူညီမျှဖြစ်နေပြီနော်ပုဂ္ဂိုလ်တိုင်းရဲ့ရရှိထားတဲ့ချမ်းသာဒုက္ခအပေါ်နဲ့မိမိမှာဝမ်းမြောက်နေတဲ့စိတ်ဓာတ်သာညီတူနေပြီဆိုရင်ပေါ့ထိုချင်းကမှာသဗ္ဗေသတ္တသတိဖြစ်နော်မိမိခြံဝင်တဝင်သုံးဖို့နှဝင်သုံးဝင်ပေါ့ခြံဝင်တဝင်သုံးဖို့ညဝင်နှဝင်သုံးဝင်အဲ့လောက်မှာမိမိမုဏိတဘာဝနာကမ္မထံကိုစီးပြန်နေတဲ့ဉာဏ်ကြောင့်ဖြစ်ပေါ်လာတဲ့အလင်းရောင်ရဲ့အကူအညီဖြင့်အဲ့ဒီမိမိသတ်မှတ်ထားတဲ့ဉာဏ်မြေအတွင်းမှာတည်ရှိနေတဲ့နတ်တရားလူရရဒိဋ္ဌိဇံတရားအဘယ်လေးပုံသားဒီကောအကုန်လုံးဉာဏ်နဲ့ရှိသမျှခြုံငုံကြည့်ပြီးတော့အနောဒိသောဖရဏမေတ္တက၅ချက်အောဒိသောဖရဏမေတ္တက9ချက်ပေါင်းလိုက်တော့12ချက်နော်အဲ့12မျိုးသောအချက်အားဖြင့်ပုရိတဘာဝနာဆက်လက်ပြီးစီးပန်းရမှာဖြစ်တယ်အဲ့တော့သဗ္ဗေသတ္တယတ္ထလတ္ထသမ္ပတ္တိတို့မဝိကိစ္ဆံတို့ပေါ့နော်သူကြတော့ဘဟုနဲ့ပွားရတယ်အဲ့တော့သတ္တဝါအလုံးတို့သည်မိမိတို့ရရှိထားပြီးတဲ့စိစိန်ချမ်းသာမှမရွေလျောကြပါစေကုန်သတည်းဆိုပြီးတော့ဒီလိုမုဏိတာပွားရတယ်အဲ့ဒီလိုပွားလိုက်တဲ့အချိန်ခါမှာတတ္တိယသမာဓိဆိုင်အောင်ပွားရတယ်နော်အဲ့ဒီခန္ဓာကပြောခဲ့တဲ့ပုဂ္ဂိုလ်12ဦးလုံးမှာပုဂ္ဂိုလ်အတိကိုဆက်လက်ပြီးပွားလိုက်တော့ပွားတိုင်းပွားတိုင်းတတ္တိယသမာဓိဆိုင်စီရမယ်ဆိုင်လိုက်တော့ပုဂ္ဂိုလ်12ဦးမှာဗုဒ္ဓတာဘာဝနာပွားများနည်းကလည်းတစ်ခုသာဖြစ်တော့အလုံးဗုဒ္ဓတာဘာဝနာဘယ်နှမျိုးရမလဲ12မျိုးအဲ့ဒီ12မျိုးဆက်တဲ့ပြည့်ခုနကမျိုးခဲ့သလိုပဲအနန္တစัจ java လာအထိတိုင်အောင်ဖြန့်ကျက်ပါတယ်ဖြန့်ကျက်နိုင်ပြီဆိုလို့ချင်းအယက်စင်မြင်တဲ့တခါဖြန့်ကျက်လို့အောင်မြင်ပြီဆိုလို့ချင်းတော့132မျိုးသောဗုဒ္ဓတာဘာဝနာကမ္မထံစီးပြန်ခြင်းလုပ်ငန်းရပြီးသားပြီးဖြစ်ပါတယ်နော်ဒီတော့မေတ္တာမှာကတော့၄ချက်စီပွားနေရတဲ့အတွက်သူက928ထွေမေတ္တာဖြစ်တယ်။ကရုဏာမှာကတော့တစ်ချက်စီမုဒိတာမှာလည်းတစ်ချက်စီပွားနေရတဲ့အတွက်132မျိုးပဲဖြစ်ပါတယ်နော်။အဲဒီတော့မေတ္တာလည်းအောင်မြင်သွားပြီကရုဏာလည်းအောင်မြင်သွားပြီမုဒိတာလည်းအောင်မြင်သွားပြီဆိုရင်နောက်ထပ်တဆင့်တက်ပြီးတော့ဥပက္ခဘာဝနာကမ္မထံစီးပြနိုင်ပါတယ်။